တောင်းဆိုရပြေဝခဲ့သူနူးညံ့တဲ့နှလုံးသားနဲ့တူဆွဲမတဲ့စကားနဲ့စင်ကတူရှင်ပြိုင်လာလို့နိုင်ရင်ရှုံးကြမှာပဲရင်ထဲရှိသမျှပြောပြရရင်တကယ်လာတယ်